Okay, okay. Now, channel good. Channel the so me ma channel ani video channel tholo ni bara kya. Channel good pya chan the boy channel the car no 2016 wono. Da 2016 Nissan wono. The Nissan car channel the suspension system channel ပြောင်းဖို့နော်ဟုတ်လားဒီအရှိကောင်းတစ်ခုလုံးကဒီအကြောင်းထဲကိုကြောက်သွားသလိုပဲအဲကြောင့်မို့ကျွန်တော်လဲတင်တဲ့အချိန်တန်ဥစားဟိုဘာကြောင့်ကျွန်တော်လမ်းမလဲဆိုတာဒီဥမာတွေ့လားဟိုမှာဂုံးလေးတွေ့လားဂုံးဟွာလေးအဲ့ဒီဂုံးဟွာလေးကိုကျွန်တော်တက်ပြမယ်လားဒါဒီ stock ဒီကားတွေပါ accident မဖြစ်အောင်ရှင် short လို့သူတို့လုပ်ထားတဲ့ဂုံးပေါ့နော်ဒီမှာကျတွေ့လားသူကခေါင်းတစ်ခုလုံးကဒီအောက်နှုတ်ကိုဖိနေသွားသလိုပဲအေးအဲ့လိုဖြစ်တဲ့အတွက်ကျွန်တော်ပြောင်းတင်တာအဲကြောင့်မို့ကျွန်တော်အခုပြောင်းလဲဖို့ပေါ့နော်ဒီ suspension ပေါ့နော်ဒီ strap shock ကိုကျွန်တော်ပြောင်းဖို့အဲ့ဒါကျွန်တော်လာပြပါပေါ့နော်အဲကြောင့်ပြောင်းတင်လဲဘယ်အချိန်မှာပြောင်းတင်တယ်လဲဆိုတာဒါကျွန်တော်ပြောင်းတင်တဲ့အချိန်တန်ပြီအဲကြောင့်မို့ကျွန်တော်ပြောင်းတော့မလို့ဟုတ်လား suspension တစ်ခုလုံးကဒီအောက်ကျသွားတာဒီအဲကြောင့်မို့ကျွန်တော်အခုပြောင်းတော့မို့လားအဲအပစ္စည်းကိုယူမှာလာပြီအဲ့ဒါကျွန်တော်ပြောင်းမဲ့ဟာကိုတစ်စင်းပေါ့နော်ပြမယ်အဲ့ဒါ okay ဒါကျွန်တော်ဒီမာယူတဲ့ပစ္စည်းရောက်လာပြီပေါ့နော်ဒီဒီ suspension အဲ့ဒါကျွန်တော်မာရတဲ့ပစ္စည်းရောက်လာတဲ့အတွက်ကျွန်တော်စပြင်မို့လားဒီကဟို suspension ပေါ့နော် shock absorber ဒီကားမှာသူကဂုံတက်ဂုံဆင်းတာတော့ပါတော့မှာအဲ့လို smooth ride ဖြစ်အောင်လို့တလားမတိမတာနဲ့အဲ့လိုငြိမ်နေရမယ်လားတကယ်အဲ့ဒါကျွန်တော်ဟာကပြက်စီးသွားတော့ကျွန်တော်ဒါကိုလဲဖို့ပေါ့နော်ဒါအချို့လဲရှင်တဲ့လူရှိရင်ဒါသိအောင်လို့ကျွန်တော်လဲပြနော်ကျွန်တော်လဲရှင်လိုက်ကြရလားပတ်စံမတက်နိုင်လို့စုပြီးတော့ဒီမှာတခါတည်းဝယ်လိုက်တာနှစ်စုံလုံးအရှိ driver နဲ့ဒီ passenger နှစ်ခုလုံးလဲမှာလားအဲ့ဒါထောက်ပြpremium ဒါ original ဘောနော်သူ factory ကနေကျွန်တော်ပို့ပေးတယ်ကျွန်တော် factory ကနေ direct မှာဒီ manufacturer factory ကနေပြီးတော့ဒီကောင်တော့ shack ဘောနော်ဒီကောင်ဒီ shock နဲ့ဒီ absorber တခုလုံးဘောနော်ကျွန်တော်လဲမယ်ဒါကသူ့ရဲ့ဒီ shock မောက်ဘောနော်ကျွန်တော်အခုဒီကားကိုကျွန်တော်ကိုတောင်နဲ့ထည့်ပြီးတော့တဆင့်ချင်းစီဖြုတ်ပြီးတော့ကျွန်တော်ပြမယ်ဒီလို SC ကားသေးလေးတွေနော်အကုန်လုံးမှာအတူတူပဲမတူရင်တော့မှတလားအခြေခံသဘောတရားအတူတူပဲအဲ့ဒါကိုကားကိုလဲချင်းလဲလို့ရတယ်ခင်ဗျာကျွန်တော်တို့အခုကားကိုကိုတောင်နဲ့သွင်းပြီးနော်အပြင်မှာမိုးရွာတဲ့အတွက်ကျွန်တော်အထဲထဲမှာလှုပ်တယ်ပထမဆုံးကျွန်တော်ဒီကားဘိန်းလေးဘိန်းကိုကျွန်တော်ဖြုတ်နော်ဖြုတ်ပြီးလို့ရှိရင်ကျွန်တော်အထဲမှာဖြုတ်မဲ့ဟာကိုတဆင့်ကြီးပြမယ်ကားကိုကျွန်တော် jet တင်တော့မှာနော်အပေါ်တင်ဖို့ဒီ jet ကိုဒီကားကိုအပေါ်မတဲ့နေရာမှာပေါ့ဒီကနေ direct မလို့ရှင်သူကတခါတည်းပြီးရဟိုသွားစရာမလိုတော့အဲကျွန်တော်ဒီမှာ okay တလုံးဒီ jet ပေါ်တင်ဒီကား 1.8 တန်တော့ဒီသူ့ရဲ့ဒီ frame bar နေ direct မပြလိုက်လား frame bar နေအဲဆိုတခါတည်းတလားဒီကားအရှိစီးလုံးတခါတည်းမပြီးတော့ဟိုတဲ့ jack နှစ်ခုဒီ safety jack နှစ်ခုထည့်လိုက်ရုံပဲဒါဘာကြောင့်ဆိုတော့ကျွန်တော်ဘဲကိုဖြုတ်ဖို့အတွက်ဒီကဟိုတဲ့ရစ်ကိုဟိုတဲ့မိုးလေးကိုဖြုတ်ပြီးလို့ရှိရင်နှက်ဘောကိုဖြုတ်ပြီးလို့ရှိရင်ဒီကောင်မပဲဖို့လို့โอเคဘဲကဟိုမှာကြည့်လိုက်ဘဲကလွတ်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီလောက်ဆိုရပြီလောက်ဆိုရင်ခုဆိုရင်ကျွန်တော်ကားကိုကျွန်တော် safely ပေါ့နော်ဒီ safe ဖြစ်အောင်လို့ jet ပြီးလားနှစ်ခုလုံး jet ဟုတ်တယ်ဟိုအလဲကနေတစ်ခုတည်းကိုတလားကျွန်တော်မပြီးတော့ဒီနှစ်ခုလုံး jet ဖြစ်အောင်အလဲကနေတစ်ခါတိုင်းမလို့ရှင်လားကားတစ်စီးလုံးမပါဘူးအဲဆိုရှင်ကျွန်တော်တို့ဒီ safety ပေါ့နော် jet နှစ်ခုအရင်တက်ပြီးမှကျွန်တော်တို့ဒီကားဘဲကိုဖြုတ်လို့ရပါဒီကားဘဲတလားဘဲလော့သွားပြီဆိုတော့ကျွန်တော်ဖြုတ်လို့ရပြီဒါဒီ safety ဖြစ်အောင်လို့တလားအရင်ရေးကြည့်အဲ့ဒါကားမပြုတ်ကိုပေါ်မပြုတ်ကြလို့ဒီကားပြင်နေနေမှာအခုကျွန်တော်ဘိန်းဖြုတ်ပြီးတော့ဒီနောက်မှာ limit ဟာပေါ့နော်အဲ့ဒီ suspension ဟိုနောက်မှာတွေ့လားအဲ့ဒီရောကျွန်တော်ပြမယ်ခဏလေးဘိန်းလို့မလိုက်အောက်ကနေအခုဆိုကျွန်တော်တို့ကားဘိန်းကိုထုတ်ပြီးပေါ့နော်ဒီမှာကားဘိန်းဒါတော့15 inches ပေါ့နော်ကားဘိန်းထုတ်ပြီးဟုတ်ပြီ
ညာတော့ဖြစ်ကျွန်တော်ဘာကြိုက်လဲဆိုဒီကားပင်ကိုဖြုတ်ပြီးလို့ရှိရင်လားဒီအောက်ကိုပြန်ထည့်တာလား safety နေပေါ့နော်ဥမာဒီဇုံတစ်ခုဖြစ်သွားတော့မှဒီကားပင်ကကိုယ့်ကိုပြန်ပြီးတော့ကာကွယ်ပြီးပေါ့နော်အဲ့လို safety အနေနဲ့ကျွန်တော်အမှအမြဲထားတာအခုကျွန်တော်ဒီဟာလေးကိုဒီဘက်ကိုလဲဖို့လားဒါလုံးဝရွှေ့လို့မရဘူးကျွန်တော်ပြချင်တဲ့နေရာပေါ့နော်အဲ့ဒါဘာကြောင့်ဆိုဆက်နိုးပြီးမှရွှေ့လို့ရအောင်ဒီ brake caliper လေးကိုကျွန်တော်ဒီ brake caliper ကိုကျွန်တော် net road ကိုကျွန်တော်ဒီဘက် steering wheel ကိုရွှေ့တဲ့အချိန်မှာဒီဘက်ကိုနည်းနည်းလှည့်ပြီးမယ်လှည့်ပြီးတော့မှကျွန်တော်အဲ့ဒီကိုပြတာပို့ပြီးတော့အားရပါဘောနော်ဖြုံးမဲ့နေရာလေးတွေဒီမှာကျွန်တော်ရွှေ့လိုက်တဲ့အချိန်မှာကြည့်လိုက်ဒီမှာသူရွှေ့သွားလိုက်ဟုတ်ကဲ့အခုဆိုရှင်သလားကျွန်တော်တို့ကောင်းကောင်းတွေ့ရပြီကျွန်တော်တို့ဖြုတ်မဲ့နေရဒီ brake car လေးပါဘောနော်ဒီ brake car လေးပါကျွန်တော်ဒီ net ပေါ်နှစ်ခုပဲဖြုတ်ဒီ net နှစ်ခုနဲ့လားဒီနှစ်ခုကိုဖြုတ်ပေးပြီးလို့ရှင်ဒီ pin လေးကိုဖြုတ်ပေးပြီးလို့ရှင်ဒီကောက်ကိုဒီကျွန်တော်တို့ဘိန်းပေါ်မှာတင်ထားမယ်သလားဘိန်းပေါ်မှာတင်ထားမယ်ဒီလက်လုံးမဲ့နေရာမဲ့နေလွတ်အောင်လို့ဒီမှာတင်ထားမယ်ပြီးရင်ကျွန်တော်တို့ဒီ sharp ဒီ strap shot ကိုကင်ထားတဲ့ဒီ nut ပေါ်နှစ်ခုကိုဖြုတ်မယ်ဖြုတ်ပြီးလို့မှကျွန်တော်တို့အပေါ်ဟာတော့ဖြုတ်မယ်ကျွန်တော်တို့ကားပြင်တဲ့အချိန်မှာပေါ့နော်ကားပြင်တဲ့ခါမှာကျွန်တော်တို့ဒီ nut ပေါ်တွေပါတယ်ဒီဖြုတ်မဲ့ဒီ nut တွေပါတယ်မဖြုတ်ခင်ပေါ့နော်ဒီအရင်ရေးကြည့်ရတခုကဒီကျွန်တော်တို့ WD-40 ပေါ့နော်ဒီကားတန်ကြီးတက်နေတဲ့ဒီ nut ပေါ်တွေကိုဖြုတ်ပြီးဖို့ဒီကားတွေကိုအရင်ဟိုရင်ဖြန်းပေးဖို့လိုရပေါ့နော် spray လုပ်ပေးဖို့လိုအဲ့ရေးကြည့်မဖြုတ်ခင်ပေါ့နော်အဲ့ကျွန်တော်နည်းနည်း spray လုပ်ပေးမယ်ဒီအောက်ကတစ်လုံးနဲ့ဒီအပေါ်တစ်လုံးပေါ်တစ်လုံးနဲ့ဒီအောက်ကတစ်လုံးဟုတ်နော်spray လုပ်ပြီးလို့ရှိရင်သူ့ကိုလည်း10မိနစ်15မိနစ်20လောက်ပေါ့နော်ထားလိုက်အဲ့ဒီတန်ကြီးတွေကိုပေးစားလိုက်ပေးစားမှဖြုတ်ရတာလွယ်တယ်โอเคကျွန်တော်တို့ဒီ10မိနစ်15မိနစ်လောက်ကြာပြီတဲ့အချိန်မှာတော့ဒီနတ်ကျွန်တော်တို့ဖြုတ်မဲ့ဒီမူလီပေါ့နော်ဒီနတ်ပေါ်နှစ်ခုကလွယ်လွယ်နဲ့ပြန်ဟိုရင်ဖြုတ်လို့ရအောင်ပေါ့နော်။ဘာကြောင့်ဆိုတော့ကျွန်တော်တို့ WD-40 ကိုဖြန်းပေးပြီးအကြောင်းမို့ဒီWD-40 ရဲ့ဒီတန်ကြီးတွေကိုသူကကိုက်စားပြီးလို့ရှိရင်ဒီကောင်တွေကလွယ်နဲ့ဖြုတ်အောင်ပေါ့နော်ဒီ nut ပေါ်နှစ်ခုဒီ caliper ကိုဖြုတ်ဖို့အတွက်ကျွန်တော်တို့ဒီ brake လာဒါ brake seal လိုက်ပေါ့နော်ဒီနှစ်ခုဖြုတ်ပြီးကျွန်တော်တို့ဒီ clip လေးကိုဖြုတ်ပေးမယ်ဖြုတ်ပြီးမှဒီ brake pad တစ်ခုလုံးကျွန်တော်တို့ဘေးမှာထားအောင်နော်ကျွန်တော်အပေါ်တစ်လုံးအရင်ဆုံးဖြုတ်မယ်အပေါ်တစ်လုံး ကဲပါကျွန်တော်ဆောနာဒီ brake caliper ဒီ brake pad ကိုဖြုတ်ပြီးတဲ့အတွက်ဒီကျွန်တော်အခုဖြုတ်မှာဒီ suspension တော့ဒီအောက်က suspension ကိုကင်ထားတဲ့ဒီ rotor နဲ့ဒီ set ထားတဲ့ဒီ nut ပေါ်နှစ်ခုကိုဖြုတ်ပဲလို့ဒီကျွန်တော်ဒီ nut ပေါ်နှစ်ခုကိုဖြုတ်ပြီးလို့ရှိရင်ဒီအပေါ်မှာမူလီ3လုံးရှိတယ်အဲ့ဒီမူလီ3လုံးဖြုတ်ပြီးလို့ရှိရင်ကျွန်တော်ဒီဟာတစ်ခုလုံးထုတ်လို့ရပြီเนาะကျွန်တော်အခုစဖြုတ်မယ်ဒီဟာလေးကိုအခုဆိုလို့ရှိရင်ကျွန်တော်တို့ဒီ short absorber ကိုကင်ထားတဲ့ဒီ nut ပေါ်နှစ်ခုကိုပေါ့နော်ကျွန်တော်တို့ဖြုတ်ပြီးဒီ nut ပေါ်နှစ်ခုကိုပေါ့နော်ဒီ nut နှစ်ခုကိုဖြုတ်ပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်ကအပေါ်ကနှစ်ခုဖြုတ်ရမယ်အပေါ်မှာဟိုနေမူလီ3လုံးရှိတယ်အဲ့ဒီမူလီ3လုံးဖြုတ်ပြီးလို့ရှိရင်တော့ဒီအောင်ဖြုတ်လို့ရတယ်ပေါ့နော်ကျွန်တော်ပြဒီကတော့လားဖြည်းရိုက်လာလို့ရှိရင်တော့သူကျွတ်ကြလာလိမ့်မယ်မလားကွာလာလား
access တစ်ခုလုံးပေါ့နော်ဒီကျွတ်ကြလာဟုတ်ကဲ့ပေါ့နော်ကျွန်တော်အခုဆိုရင်ကျွန်တော်ဒီအပေါ်ကဒီ net 3လုံးကိုဖြုတ်အောင်ပေါ့နော်ဒီ suspension ကိုကင်ထားတဲ့ဒီ net 3လုံးပေါ့နော်ဒီမှာအဲ့ဒီ3လုံးကိုဖြုတ်ပြီးလို့ရှိရင်ကျွန်တော်တို့အောက်တစ်ခုလုံးဖြုတ်ချလို့ရတယ်ပေါ့နော်ကျွန်တော်အခုအဲ့ဒီ3လုံးအခုဖြုတ်ချပါပေါ့နော်โอเคပါခင်ဗျာကျွန်တော်တို့အခုဒီ Sona ဒီအပေါ်က3ခုကိုကျွန်တော်တို့ဖြုတ်ပြီးเนาะအဲ့ဒီအပေါ်ကမူလီ3လုံးကိုဖြုတ်ပြီးတဲ့အချိန်မှာတော့ဒီ short absorber ကိုကျွန်တော်လွယ်လွယ်နဲ့ဖြုတ်လို့ရအောင်ပေါ့เนาะဖြုတ်ခင်မှာကျွန်တော်ဒီအဲ့လေးကိုဖြုတ်အပြင်ထုတ်လာထုတ်ပြီးတဲ့အချိန်မှာဟုတ်လားဒီကောင်လွယ်လွယ်နဲ့ထွက်လာဒီတစ်ခုလုံးပေါ့เนาะဒီ short absorber တစ်ခုလုံးလွယ်လွယ်နဲ့ထွက်လာဟုတ်လားအဲ့ကျွန်တော်တို့မူလီအကုန်လုံးဖြုတ်ပြီးတဲ့အချိန်မှာဒါကိုကျွန်တော်တို့အသစ်ပြန်ထည့်ပါနော်အဲ့ဒီကျွန်တော်တို့ထည့်ပြီးလို့ရှိရင်ဒီနပ်ပုံ3ခုလေးကိုပြန်တက်ပြီပေါ့နော်ဒီနပ်ဒီဘောက်3ခုလေးကိုပြန်တက်ပြီးလို့ရှိရင်ကျွန်တော်တို့ဒီအောက်မှာ2ခုထပ်ဖို့လိုတယ်နော်ဒီအောက်ကဒီနပ်ပုံ2ချောင်းကျွန်တော်ဆောင်းနာဖြုတ်တဲ့နေရာပေါ့နော်အဲ့2ချောင်းကိုမတက်ခင်မှာကျွန်တော်တို့ဟုတ်ကဲ့ပါတော့ကျွန်တော်တို့ဒီမှာရှိတဲ့နပ်ပုံ2ချောင်းကိုကျွန်တော်တို့ပြန်ထည့်အောင်နော်ဒီဘောက်2ချောင်းဆောင်းနာထုတ်တာဒီဘောက်2ချောင်းအဲ့ဒီကမတက်ခင်မှာအရေးကြီးဆုံးတစ်ခုပေါ့နော်ဒီ sand paper ရှိလို့ရှိရင်ဒီ sand paper နဲ့ဝင်နေချောလောက်ပေးလို့ရနော်အဲ့လိုမလုပ်ရှင်ရှင်ဒီမှာဒီသူတို့ခေါ်တော့ဒီ NTC ပေါ့နော် NTC lubricant တွေကိုကျွန်တော်တို့ထည့်ပေးပြီးလုပ်လို့ရတယ်အဲ့ဒီ NTC lubricant တွေကိုဟိုနည်းနည်းလေးထည့်ပေးလိုက်တာဒီခေါင်းရစ်မှာပေါ့နော်အဲ့ဒီတစ်ခုထည့်လို့ရှိရင်ဘာကြောင့်ဆိုတော့အဲ့ဒီ NTC lubricant ကိုထည့်ခြင်းအဖြစ်ပေါ့နော်ဒီနောက်လာတဲ့အခါမှာပြင်လို့ရှိရင်အဲ့ဒီတန်ကြီးတက်တာကနေသူကောက်ွယ်ပြီးရလားတန်ကြီးတွေပါမတက်အောင်လို့တခုနော်လို့ရှိရင်မှာနှာထားရလိုက်ဒီနောက်တစ်ခုဒီဘောကနှစ်ခုရှိရောနောက်တစ်ခုမှာand the freeze ကိုလည်းထဲကဲကျွန်တော်ကဒီဘက်လက်ကလက်အိတ်3တင်တယ်လားဒါပေမဲ့ကျွန်တော်အမြန်ပြီးချင်းဒါအရင်လည်းအေးနေလို့ကျွန်တော်မြန်ဆန်နဲ့ပြီးအောင်ကျွန်တော်လုပ်နေတာဒီမှာအခုဆိုဒီ anti freeze နော်တက်ပြီးဆိုလို့ရှိရင်သူကဒီလိုလေးအရောင်ကဒီလိုလေးလားနောက်ဖြုတ်တဲ့ခါမှာသူကတန်ကြီးတက်ဖို့ကနေသူကောက်ွယ်ပြရလားတန်ကြီးမတက်တော့ဖြုတ်ရလွယ်သွားဘူးနော်စောနာဆိုကျွန်တော်မနေရုံးကန်ပြီးဖြုတ်ရတာဖြုတ်ရလွယ်လို့အခု NEC ထည့်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကဒီနှစ်ချောင်းပြန်ထည့်မှာနော်ဟုတ်ကဲ့ပါခင်ဗျာကျွန်တော်အခုဆိုလို့ရှိရင်ဒီ short absorber တက်ပြီးပါနော်ဒီ short absorber တက်ပြီးချိန်မှာကျွန်တော်အခုတစ်ခုလုပ်ဖို့လိုတာဒီ nut ပေါ်တစ်ခုလည်းပြန်တက်ပြီလားအခုကကျွန်တော်ဒီ rotor ပြန်မထည့်ခင်မှာလားဒီ rotor ကိုပြန်မထည့်ခင်မှာကျွန်တော်ဒီအလေးကိုနည်းနည်းလေး sand paper နဲ့လားတန့်ရှင်းအောင်လုပ်ရှင်လုပ်ပြီးရှင်ကျွန်တော်ဒီ brake caliper ပေါ့နော်ဒီ brake caliper ပြန်ထည့်ပြီးတော့ဒီ multi နှစ်ချောင်းအောင်ထည့်ရုံပဲအဲ့ဆိုအလုပ်ပြီးဒီ brake line ပေါ့နော် harness ကိုဒီထဲမှာပြန် click လိုက်ရုံပဲအဲ့ဆိုပြီးပြီဟုတ်ကဲ့ပါတော့ကျွန်တော်အခုဆိုလို့ရှိရင်ဒီ caliper လေးကိုရှင်းတာပေါ့နော်ဒီ caliper လေးကိုခုမှဒီ rotor ပေါ့နော်ဒီကျွန်တော်ဒါ hub ပေါ့နော်ဒီ bane ဒီ rotor တက်တဲ့နေရာကျွန်တော် sand paper နဲ့နည်းနည်းလေးရှင်းအောင်လို့